တချို့ကျွန်တော်တို့မိတ်ဆွေတွေမှာမြင်မှုကြလိမ့်မယ်စားသောက်မှုပုံစံလုံးဝလွဲနေတယ်အချိုရီစားမယ်အစီအစိမ့်အကျော်လောပီဇာဘာဂါကိတ်အကုန်မာလာရှန်ကောအစုံစားမယ်ဘာလို့ဖျောက်ဘာလို့စားလဲစားချင်လို့ကျွတ်တောက်တဲ့သူတွေရောဘာလို့တောက်လဲတောက်ချင်လို့ဟုတ်ပြီအဲ့ဒါဆိုမင်းတို့ဝေါ့ကောက်ဘာလို့လာမလုပ်တာလဲဆိုမလုပ်ချင်လို့စားချင်တာကြတော့စားတယ်လောက်ရမယ့်ဟာကြတော့မလုပ်ဘူးအော်သူတို့စားကျင်တာစားလိုက်တာသူတို့မစားသင့်တဲ့အရာဖြစ်ပေမဲ့သူတို့စားကျင်လို့စားတယ်။ဝေါ့ကောက်ကလှုပ်သင့်တဲ့အရာဖြစ်ပေမဲ့မလှုပ်ချင်လို့မလှုပ်ဘူး။အဲ့ဒီပုံကိုယ်တွေငငယ်လေးတော့ကလေးဘဝဆိုရင်မျက်စိတွေမြင်ကြည့်ကျွန်တော်တို့အားလုံးငယ်ဘဝပြန်ရောက်သွားမယ်။အဲ့ဒီအချိန်မှာကျွန်တော်တနေကုန်စော့နေမယ်။တနေကုန်လှုပ်ရှားသွားလာနေမယ်။မိဘတွေကလက်ဆွဲပြီးရောက်စားမယ်အချိန်ရောက်ပြီလာရေချိုးမယ်စားမယ်ပြီးရင်ကြောင်းသွားမယ်ကျွန်တော်တို့ရိုက်ပြီးခေါ်ရတယ်။နော်ပြီးရင်စားဆိုရင်လည်းချလိုက်တဲ့အရာကောင်းကောင်းမွန်မွန်အပြည့်အဝကုန်စားတယ်ဆရာမတွေပြောတယ်ဟာငို့တောက်ရင်အယူကယ်စီယမ်ဓာတ်ပါတယ်မှာအယိုးတွေအရက်ရှည်ဖို့တွေအထောက်အကူပြုတယ်ကျွန်တော်စားကြတောက်ကြအဲ့ဒီလူတွေကအူကြီးလာအချင်းကြောင့်တောက်တဲ့ဟာတွေပြောင်းသွားတယ်စားတဲ့ဟာတွေပြောင်းသွားတယ်တနေ့ကိုလှုပ်ရှားတဲ့ lifestyle မရှိတော့ဘူး why ဘာကြောင့်လဲဆိုရင်ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကြီးကပြောင်းလဲသွားလို့ခလေးဘွားရဲ့ပတ်ဝန်းကျင်မှာကိုနဲ့တတ်တူရွယ်တူတကယ်ဆော့ဖို့ကစားဖို့ပဲတည်တဲ့ကလေးတွေရှိတဲ့အတွက်ကျွန်တော်တနေဝင်လှုပ်ရှားဆော့ကစားနေပြန်မှန်းတယ်လို့မထင်ဘူး။အော်စားတဲ့တောက်တဲ့ဟာကြတော့လူကြီးမိဘတွေကကြမ်းမအောင်ဒါစားဒါစားဒီလိုစားကျွေးနေရဖြစ်တဲ့အတွက်ကျွန်တော်ကဒါလုံးဝမယ်ဆိုရင်အတွေးရှိတယ်။ကျွန်တော်တို့ရဲ့ပတ်ဝန်းကျင်ကြီးကောင်းနေလို့အသက်ကြီးလာတဲ့အခါကျတော့ကျွန်တော်တကယ် real life လက်တွေ့ဘဝကြီးတွေရောက်သွားတဲ့အချိန်ကျတော့လူပေါင်းစုံနဲ့တွေ့ကြုံဆက်ဆံရတယ်။အဲ့ဒီအချိန်မှာကျွန်တော်တို့ကြားကူးနေကြဆိုမျိုးစကားရှိတယ်။သင်ကားတဲ့အရသမား9ယောက်နဲ့ပေါင်းတယ်ဆိုရင်6ယောက်မြောက်အရသမားကတင်ဖြစ်လာလိမ့်မယ်။မီလီယံနာ9ယောက်နဲ့ပေါင်းတယ်ဆိုရင်6ယောက်မြောက်မီလီယံနာကတင်ဖြစ်လာနိုင်တယ်။ fit ဖြစ်တဲ့သူ9ယောက်နဲ့ပေါင်းတယ်ဆိုရင်6ယောက်မြောက် fit ဖြစ်တဲ့သူကတင်ဖြစ်လာနိုင်တယ်။ဒီဗီဒီယိုအစမှာကျွန်တော်ပြောခဲ့တဲ့မကြမ်းပါတဲ့အစားတွေစားနေကြဘာလို့လဲစားချင်လို့သူ့ပုံဝင်ချင်မှာအဲ့လိုလူတွေရှိနေလို့ကြမ်းပါတဲ့အရာလိုအပ်တဲ့အရာလေ့ကျင့်ခန်းလုပ်ရတဲ့ဟာလုတ်ဖို့လိုအပ်တယ်မလုတ်ဘူးတော့မလုတ်ချင်လို့ဘာလို့မလုတ်ချင်လဲဆိုရင်သူ့ပတ်ဝန်းကျင်မှာရှိနေတဲ့သူရဲ့ influence ရှိနေလို့အဲ့တော့မိတ်ဆွေကဒီနေ့ကစပြီးကိုယ့်ကိုပြန်ပြီးဆန်းစစ်ရမှာကပုံမှန်လုတ်တဲ့လုတ်ထိုက်တာတွေမလုတ်ဖြစ်နေဘူးဆိုရင်ငါပတ်ဝန်းကျင်မှာဘယ်လိုလူတွေရှိနေလဲသူတို့ energy တွေငါပေါ်ဘယ်လောက်ထိ influence ဖြစ်နေလဲဆိုတာကျွန်တော်တွေးတောဖို့လိုအပ်တယ်ဒုတိယတစ်ခါတစ်ချက်ကကြတော့ကျွန်တော်တို့ဘဝနဲ့ပတ်သက်တဲ့ခိုင်မာတဲ့ရှင်မန်းချက်ပန်းတိုင်းတိဆောက်ဖို့လိုအပ်တယ်။ပရမယလိုချင်မိုးကုတ်သွားမှာဖြစ်တယ်။ရန်ကုန်မှာရှိတဲ့မြေအကုန်တူးလို့ပရမယထွက်မှာမဟုတ်ပါဘူး။ကိုကချမ်းသာရေးလိုချင်တာလား၊ကြံ့ခိုင်မှုလိုချင်တာလား၊ချမ်းသာရေးလိုချင်တာလား၊ပညာရေးလိုချင်တာလား။အဲ့ဒါနဲ့ဆက်ဆိုင်တဲ့ community တွေရောက်အောင်သွားဖို့လိုအပ်ပါတယ်။ဒီဗီဒီယိုလေးကတွေးစရာတစ်ခုရမယ်လို့ထင်ပါတယ်။အဆင်ပြေ Yes လို့မှတ်ပေးပါ။ကျွန်တော်ခုနိုင်ဦးကကျေးဇူးတင်ပါတယ်။